ယူကရိန်းအတွက်လက်နက်တွေပေးသွားမယ်လို့ကနေဒါကလည်းကြေညာလိုက်ပါတယ်။ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုဟာတနင်္ဂနွေနေ့ကယူကရိန်းမြို့တော်ကီဗ်ကိုမကြေညာဘဲရှောင်ခင်သွားရောက်လည်ပတ်ခဲ့ပါတယ်။ဝန်ကြီးချုပ်ဟာယူကရိန်းသမ္မတဇီလန်စကီနဲ့ခဏတာတွေ့ဆုံခဲ့ပြီးယူကရိန်းကိုလက်နက်တွေနဲ့တခြားလိုအပ်တဲ့စစ်သုံးပစ္စည်းတွေပံ့ပိုးသွားမယ်လို့ကြေညာပါတယ်။ယူကရိန်းသမ္မတနဲ့တွေ့ဆုံပြီးသတင်းစာရှင်းပွဲမှာဂျက်စတင်ထရူဒိုကကနေဒါအနေနဲ့ရုရှားနဲ့ဆက်လွယ်နေတဲ့လုပ်ငန်းတွေအပောင်းဝင်ရုရှားသမ္မတပူတင်ရဲ့တောင်းတတွေကိုတန်ခတ်ပိတ်ဆို့မှုတွေချမှတ်မယ်လို့ပြောပါတယ်။ဝန်ကြီးချုပ်ထရူဒိုကဒီကနေ့ကျွန်တော်နောက်ထပ်စစ်ဘက်ဆိုင်ရာအကူအညီတွေကြေညာဖို့ရှိပါတယ်။ယူကရိန်းအတွက်ဒရုန်းတွေ၊ဂျိုရုဓာတ်ပုံစနစ်တွေ၊လက်နက်ငယ်တွေကြီးတွေပြင်မိုင်းရှင်းလျှပ်လုပ်ငန်းမှာလည်းကူညီပံ့ပိုးသွားဖို့ရှိပါတယ်လို့ပြောပါတယ်။ရုရှားသမ္မတပူတင်နဲ့ပတ်သက်ပြီးဂျက်စတင်ထရူဒိုကရုရှားနိုင်ငံသားတွေနဲ့ဖွဲ့စည်းပေါင်း40ပူတင်ရဲ့တောက်တိုင်ဘီလီယံနာတွေအနီးကပတ်သက်ဆက်နွယ်နေသူတွေကိုတန်ခတ်အရေးယူမှုတွေထပ်မံချမှတ်သွားပါမယ်။ဒီလူတွေအားလုံးဟာပူတင်ရဲ့ကျူးကျော်စင်မှာကြံရပါတယ်လို့ဆက်လက်ပြောပါရယ်။ရှောင်းတခင်လက်ပတ်ခီးစဉ်တွင်ကနေဒါဝန်ကြီးချုပ်ဟာမလကုံမိုင်းကရုရှားတပ်တွေမဆုတ်ခွာခင်အဓိကစစ်တလင်ဖြစ်ခဲ့တဲ့ SPN မျိုးကိုတွားရောက်ခဲ့ပြီးကနေဒါအနေနဲ့ယူကရိန်းမျိုးတော်က၎င်းတို့ရဲ့တန်ရုံကိုပြန်လည်ဖွင့်လှစ်မယ်လို့ပြောပါရယ်။ကနေဒါဟာစားနေခါဖူလုံရေးအတွက်ကုလသမဂ္ဂကမ္ဘာစားနေခါအစည်းအဝေးကတစဉ်အမေရိကန်ဒေါ်လာ25တန်းထောက်ပံ့ထားပြီးလာမယ့်နှစ်မှာယူကရိန်းကသွင်းကုန်အားလုံးကိုအခွန်စည်းကြပ်မှုကင်းလွတ်မယ်လို့သိရပါတယ်။